မတန်ဆွမ်းဥပဒေမူဝါဒတွေသာအမှန်တကယ်အကောင့်ထဲပေါ်ပေးရင်မတန်ဆွမ်းတွေအစဉ်ပြေစွာမဲပေးခွင့်ရမှာဖြစ်တယ်လို့ပြောဆိုဝေဖန်မှုတွေရှိနေတဲ့သတင်းကိုတော့ဒေါ်လေးလေးမွန်ပေးပို့ထားပါတယ်ရှင်မတန်ဆွမ်းလေးမျိုးရဲ့အတိတ်ပဲကိုပြည်သူလွတ်တော်မြို့သားလွတ်တော်ရွေးကောက်ပွဲဤဥပဒေအရအတိအကျပြဋ္ဌာန်းထားတာတွေနိုင်ငံမှာမတန်ဆွမ်းသူများဥပဒေပြဋ္ဌာန်းထားတာတွေရှိပေမဲ့လက်တွေ့အကောင့်ထဲပေါ်မှုမှာအားနည်းနေတာကြောင့်ဖြစ်တယ်လို့ဆိုပါတယ်ဒါဥပဒေတဲ့ဘူဝါဒဆာရွက်ပုံမှာပဲရှိနေတဲ့အဆင့်ဖြစ်နေပါမယ်အဲ့တော့အခုဆိုရင်လည်းကျွန်တော်တို့တနိုင်ငံလုံးတိုက်တာတဲ့ဒီရွေးကောက်ပွဲမှာမတန်ဆွမ်းတွေအတွက်အဆင့်ပြေပဲမဲရုံဆိုတာကျွန်တော်တို့သိမမျှော်လင့်ဘူးဒီဘာလို့လဲဆိုရင်လိုအပ်ချက်တွေရဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကအားနည်းနေဦးပါမယ်။မဲမပေးခင်မှာမတန်ဆွမ်းတွေတွေ့ကြုံနေရတာကဥပဒေရတားစီ၊ရုပ်ပိုင်းတားစီ၊သတင်းချက်လက်ရတားစီ၊လူ့ဖွဲ့စည်းရတားစီ၊ဘာသာစကားရတားစီဆိုပြီး၅မျိုးရှိနေတာပါ။ညာရင်မတန်ဆွမ်းအမြင်အရမတန်ဆွမ်းဘူး။မင်းတို့မဲခဲလို့မရဘူး။မဲနေပါမှုမရှိဘူး၊ညင်းပါမှုမရှိဘူး။ညာရင်မတန်ဆွမ်းတဲ့ဘာပဲဖြစ်ဖြစ်ဒီဥပဒေကိုကန်ပြီးတော့ဒီမှာဥပဒေရပြဋ္ဌာန်းထားတယ်ငါတို့ကိုယ်တိုင်ကမဲတဲ့ခွင့်ရှိတယ်။မင်းတို့တော့တရားပြန်ဆွေးနွေးရတယ်ဆိုတာကျန်ပြောလို့ရတယ်။ဒါမှဒင်ရကကျွန်တော်တို့မတန်ဆွမ်းလို့ကျွန်တော်တို့ရဲ့ဘဝလူမတန်ဆွမ်းလို့ရဒီရဲ့ချက်လက်တွေကိုကိုက်ပြီးတော့ငါတို့ကဒီမှာဥပဒေပါဒီတိုင်းကြံနေတာလေငါတို့ကမဲတဲ့ပိုင်မျိုးရှိတယ်ဆိုတာသူတို့ပြန်ပြီးတော့ပြတ်ချက်လို့ရဥပဒေရတားစီနဲ့ပတ်သက်ပြီးနေမျိုးတွေမှာနေထိုင်တဲ့ကိုရင်ကမတန်ဆွမ်းဖွဲ့တွေမှာနိုင်ငံသားမှတ်ပုံတွေမရှိသေးတဲ့ကိစ္စတွေကအဓိကဖြစ်နေပါတယ်။ဘာလို့လဲမှတ်ပုံတွေရရှိကြတာဘာလို့လဲရှိမှတ်ပုံတွေရှိနေတဲ့နေရာတွေမောင်နေမရှိတော့မဲဆဲလို့မရဘူးလို့အဓိကဒီဥပဒေအရမဲပေးခွင့်မရှိဘူးများဆိုတော့တတ်မှတ်လိုက်တဲ့အခါမှာစိတ်ဖို့သူများဆိုတဲ့စကားလုံးပါတာအဲ့ဒီစကားလုံးကကျွန်တော်တန်ဆန်းသူတွေဖြစ်တဲ့ down syndrome ကို origin တို့ကိုတိုက်ရိုက်ပြီးဆက်တက်နေတယ်ဆိုတော့အဲ့ဒီစကားလုံးကိုကျွန်တော်တို့ကအတားအဆီးကြောင့်ဆိုကျွန်တော်တို့တန်ဆန်းသူတွေစိတ်ခေါ်မှုတွေကျွန်တော်ဆိုနေပါတယ်ဘာလို့လဲဆိုတော့ဒီစိတ်ဖို့သူကနဲ့ down syndrome တို့ origin တို့နဲ့မတူပါဘူးစိတ်ဖို့သူတွေကဒါတော်မြန်မာသိကြမှာဆိုရင်အယူ6ပါပေါ့အယူ6ပါတယ်မှာအပါဝင်ဖြစ်တယ်ဒေါင်းစင်တို့ origin တို့ဆိုတာအယူရမှာမပါဘူးလာမယ့်နိုဝင်ဘာလရွေးကောက်ပွဲမှာမဲပေးဖို့အတွက်မတန်ဆွမ်းလေးမျိုးဖြစ်တဲ့ကိုရင်ကအချားအာယုံအမြင့်အာယုံညာရင်မတန်ဆွမ်းနေအားလုံးအခက်ခဲအတားဆီးစိန်ခေါ်မှုတွေရှိနေကြပါတယ်ဒီ2015ရွေးကောက်ပွဲမှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီအားတွေကိုကျွန်တော်တို့တကူချင်းစီကိုကျွန်တော်တို့တက်ဆိုင်ရမြို့တွေဒီမှာကျွန်တော်တို့ဟိုတက်ဆိုင်ရမတန်ဆွမ်းကိုရက်တွေကိုအကြောင်းကြားပြီးတော့ကျွန်တော်တို့စောက်ကြည့်ရမယ်မတန်ဆွမ်းသူတွေအတွက်မဲရုံတိစောက်ထားတာဘယ်လိုမျိုးအဲ့အောင်ရဲ့စောက်ကြည့်တွေကိုလည်းမရအောင်ကျွန်တော်အဆင်မပြေရင်ကျွန်တော်တို့မဲရုံတိစောက်ဖို့အဆင်မပြေရင်တွားပြီးတော့မဲရုံမှုတွေကျွန်တော်တို့ကရေးဆိုရမယ်ကတ်ကွက်ရမယ်နောက်ဒရဂူဆောင်မဲပင်းနိုင်အောင်ရေးဆိုရမယ်တောင်းဆိုရမယ်ဒီချက်တွေကျွန်တော်တို့လုပ်ရမှာပေါ့နော်ဘာလို့လဲဆိုရင်ကျွန်တော်တို့မဲပင်းပိုင်ခွင့်ဥစ္စာကိုကျွန်တော်တို့ကိုယ်တိုင်ကြောက်အောင်ထားရမှာပေါ့နော်အဲ့ဒါအပြင်အဓိကကြတဲ့အချက်ကတော့ရွေးကောက်ပွဲမှာမတန်ဆွမ်းနေကိုယ်တိုင်မဲသွားပေးခြင်းစိတ်ရှိဖို့နဲ့မတန်ဆွမ်းနေရဲ့မဲတွေဟာလည်းနိုင်ငံအတွက်အထောက်အကူဖြစ်နိုင်တယ်ဆိုတဲ့အကြောင်းကိုမတန်ဆွမ်းအဖွဲ့တွေကိုယ်တိုင်ပညာပေးစီစဉ်တွေပြုလုပ်နေကြပါတယ်ကျမလေးလေးမုံမှာ